ကျွန်တော်ကတော့ဝရင်းမိုင်းကိုတောင်းယူပါမယ်အလူမီနီယံဝရင်းကို ဖွဲ့မှာအခုဆိုလေးယောက်ရှိပါတယ်ကျွန်တော်ဘာဝင်လေးယောက်ပေါ့အဲဒါဆိုမှလည်းရောက်ပြီဆိုတော့ねကျွန်တော်ဟိုပေးတာပါတယ်ကျွန်တော်တို့တတိဟာဟိုပေးတာပါတယ်ကျွန်တော်တို့ ผมเพชรดอกไข่มาเนาะตะคูปี้ดาเนี่ยนอกคู่ซัดได้ซัดได้ป่ะสอได้หลูก็ดอกช่องสอไว้อยู่เนาะตัวเราน้องก็เนี่ยไล่ไปแล้วตําโมไปอยู่เนาะอะไรอ่ะโมเล่นน่ะอะไรสอดแล้วตู้อกคงตะลงปี้ว่าอ๋อเนาะเราท้องไม้สอนี่ก็เอาไว้นี่ก็ผมเพชรอ่ะเราว่าสอปี้ดาเนี่ยเดี๋ยวอยู่เราจะเข้าซวยสอแล้วตัวเราณท้องตรงรอบก็ဝင်เนาะเราที่แท้มาก็ဝင်แล้วตาโหเรนบ้าก็ไม่อยากเจอเรนบ้าก็ว่าแล้วมาอยากตา 刚刚那只叫，刚刚那是叫那二百块钱。尾巴股啊，就那三百，哎，就那哎，aluminium三双没做着，回来aluminium回来，比如，就那三多少块钱不？哎，蛮少不？三，哎，来没人了呗。就那我这边嘛，我是的，单位人老百姓的，aluminium人等于是，哎，哎，三个都还没找着，哎呀嘞，第三个少了呀，就阿回来个，回来遇到嘛，三少家，aluminium人是啦，那那啥的，就那种，哎，家了，就那里啦，哎，少不嘞，少不，就那里啦。 นะเพียงออนไลน์ไปเล่นได้แล้วนะเปลี่ยนมาจนไล่ชาจีตรอไอ้โซเรลตึมไม่ใช่ซีบีดีตัดไปมาอยู่ล่ะส่วนเนาะปู่มาเดี๋ยวเราตะเทียหลบไปไอ้ตินันก็ตัดตัดมาสู้อ่ะมันตัดตัดไปแล้วมาไอ้เนี่ยไอ้ตินันต้องเนี่ยตัดกันไอ้ต้องเนี่ยปิ๊วมาจนเราเวรไล่มาปู่ตัดไล่อ่ะมาตะเทียจนเราฟรีบอลก็ติดเนี่ยปัดตัดไปแต่แต่ว่าเราว่าไปอีต้องเนี่ยปิซิไปกว่าว่ะติดเนี่ยอลูมิเนียมมากกว่าว่ะจันเนี่ย ตู้เนี่ยโหพွဲซี้ปုံบาญญาတော့အကုန်ပြီးအဲ့ဒီကတင်ပြလိုက်တော့တော်လဲကျွန်တော်ဟိုဟာကျွန်တော်လုတ်တက်သွားတယ်ပဲပြောတာဘုံတလုံးဟိုမှာလုံးမယ်ဆိုရင်ဘယ်ကနေဘယ်လိုစားလုံးမယ်ဘယ်လိုမြန်အောင်လုံးမယ်ပုံလေးဘယ်လိုကြောက်အောင်လုံးမယ်ဆိုတော့အဲ့ဒီကပေးရပြင်ညာပေါ့အဲအဲ့ဒါနဲ့စင်ပြီးသွားတာဟောဆရာတွေကတော့နောက်ပါလေမင်းကသသားတင်ပြီးတော့ဟိုမှာအလူမီနီယံလုံနေတယ်ဆိုတာအစင်တော့ပ
ဒီပုံမှန်တယောက်ထိုင်ဟိုရိုးတယောက်ထိုင်မှာတော့သိမချောက်ဗျာဆိုရင်ကျွန်တော်နိုင်ပိုင်းလောက်ပဲကြာတယ်နိုင်3နိုင်ပေါ့ကိုေးတာပါညာပိုင်း3နိုင်4နိုင်ပေါ့အဲ့လောက်ပဲကြာတာဒါကြီးတဲ့ခုံကြီးနေကြတော့ဟိုလူနာလိုခုံအကြီးကြီးလေအဲ့လိုခုံကြီးနေကြတော့တရက်ကွဲ2ရက်ပေါ့ဒါကြမ်း3ရက်ဆိုတော့အဆင်ပြေတယ်အဲ့လိုကျွန်တော်မျိုးသမီးတွေတရားဝင်နိုင်မယ်သူဝင်ရောက်နားလိုက်သူတို့လည်းကြာပြီဒီမှာလောက်တာကျွန်တော်ကြာတယ်သူကဟိုဘက်ကမ်းမှာနေတာအဲ့တော့ဒီဖုန်းတွေဘာတွေမပေါ်သေးဘူးစိုက်ကယ်တွေဘာတွေလည်းသိမရှိကြဘူးဒီဘက်မှာတော်တော်ရှားပါတယ်အဲ့တော့ဒီနောက်ပိုင်းမှာတွေ့ကျင်သွားပြီစပိန်တွေကြွားရင်လည်းနင်းရတယ်အဲ့တော့အိမ်မှာဘူးမှတော့မရှိတော့လေမရှိတော့အမေကကျွန်တော်နေရာတွေနေတာသူနဲ့ယူပြီးတော့သူကအိမ်ခေါ်လာတယ်ဟိုဒီမရှိတော့ sorry မိမတိတော့ပြန်လာပေါ့အေးရောက်လာတော့ဖုန်းကိုင်လာပဲအဲ့ password ပါညာသူအကုန်ပြောထားတယ်အလုပ်ကကျွန်တော်ဒီဟိုရိုးအချိန်ပါပဲပုံမှန်အချိန်မှာကျွန်တော်7နာရီစားတယ်7နာရီစားညနေဆို4နာရီခွဲ9နာရီအလုပ်ပါဟိုဒီကတော့ကျွန်တော်တို့အခုလောဆယ်တော့တော်တော်စင်းရတယ်ညညာတိုင်းလိုလိုစင်းနေရတယ်ဟို frame beyond လို့ပေါ့ frame beyond လို့ကျွန်တော်တို့နောက်ကလည်းတင်းလိုက်ထုတ်ပြဟုတ်စင်းပါဟိုလောက်ပေါ့အဲ့ကျွန်တော်တို့4နာရီခွဲဆိုတော့ကျွန်တော်တို့လုံးညနေနေကမဲ့ဒီ၄နိုင်ခွဲတင်ပါပြီခဏနားကြပါနိုင်ခွဲတော့ဘာနားနားရမှာစားရကြစားတော့ပြီးတော့အဲ့ဒီကတည်းကစားလို့ပြီးတော့လောက်ထိဒါ17ခွဲပဲအဲ့လောက်ကြီးလုံးအဲ့ဒီကကြရင်တော့တကယ်ချင်းနေနဲ့ပြင်ပါသွားပြပါညရေပါသွားပြညရေသွားပြနောက်ကြီးငကိုးတွေပါကျွန်တော်သွားရတာကျွန်တော်ဆရာအဲ့ဘက်မှာရှိတယ်ငကိုးဆိုစိုက်ကင်းနဲ့သွားကြတယ်ပြေပြေပါပေါ့အဲ့ကျွန်တော်ဝါသနာပါရစိတ်ကူးလာပေါ့ငကိုးတော့ကျွန်တော်အဲ့စိုက်ကင်းပစ္စည်းပါကျွန်တော်ဝါသနာပါအဝဲဆင်ပြေမယ်ဆိုတော့ကျွန်တော်
ဆက်ကပစ္စည်းပိုပစ္စည်းကြောင်းနဲ့ဆိုင်ပါနေပေါ့အဲ့လိုလေးတော့ကျွန်တော်ဝါသနာပါတယ်စက်တီပိုင်းပြင်လာလည်းမင်းဝါသနာပါဟိုဆက်ကဘက်ဘူးပေါ့အမင်းဝါသနာစကူပါပဲအဲ့ကြောင့်လည်းဆက်ကပဲစီးပြင်တယ်ဟိုကိုမိသားစုလေးတော့ကျွန်တော်ကောင်းကောင်းမွန်မွန်ထားစီပါတယ်အဲ့တော့လည်းကျွန်တော်အလုပ်တော်တော်လုပ်နေတာနော်